โอเคจองโนบาวาสเตเนาะโนบาวาสเตจองလက်ရှိချက်ချင်းဖွင့်ပြီးတော့ဒါချက်ချင်းဝင်လို့တာပေါ့နော်โนบาวาสเตဘာလို့ဆိုသွားလဲโอเคเนาะဒါကကျွန်တော်တို့မားသားဘုတ်ကိုဖြုတ်ပြီးတော့ background မှာရှိတဲ့အမြင်ပေါ့နော် HP i37 ကျန်ပါနော်ကျွန်တော်တို့